Vitaji Mingawasin. Tamara Pumia Poetariani. Alone no constatale pare. Pomingalu needs disability. Tamaria Tanalu, Lamlo Tazibuda. Subscribe it, Nito Pigeva no. Ukeva, that's no. Tamaria Pumilu, Salitaya Ama. Tinitin Sapi me Pumili and Amero. Lula in the Usure Pumili be preparishing. Ho Shirunga, Mugeli de Mima. ကိုဖိုးစားလို့ခေါ်တဲ့လူတစ်ယောက်ရှိပါလေတယ်။ကိုဖိုးစားဟာပြင်းရဲသူတစ်ယောက်ဖြစ်ပါတယ်။သူဟာအလုပ်ကိုကောင်းစွာမလုပ်တဲ့အတွက်တဲဆုပ်ကလေးတစ်လုံးမှာဆင်းရဲချုံငယ်စွာနဲ့နေရပါတယ်။ကိုဖိုးစားဟာအလုပ်လုပ်ရန်ပြင်းရဲသူတစ်ယောက်ဖြစ်တဲ့အတွက်ငွေကြေးကိုအလွယ်တကူရရှိနိုင်ရန်တခြားသူများကိုလိမ်လည်လှည့်ပြားလေးရှိတယ်။သူ့အကြောင်းသိသူများကတော့သူ့ကိုဝေးဝေးရရှောင်ကြတာပေါ့။ပြီးတော့သူ့ကိုလူလိမ်လူကောက်ဖြစ်တဲ့သတ်မှတ်ပြီးတော့ဘသူမှယုံကြည်ခြင်းမရှိပါဘူး။ဤသို့ဖြင့်ကိုဖိုးစားမှာလိမ်လည်စားသားရမယ့်သူရှာပါပြီးတော့ပို၍ပင်ဆင်းရဲလာပါတော့တယ်။သို့တော့သူကတော့အလုံးလုံးရစိတ်မကူပဲနဲ့သူလိမ်ရမယ့်သူများတို့သာရှာဖွေနေပါတော့တယ်။တနေ့သောအခါမှာတော့သူမျိုးတို့တခြားဝေးလံသောမျိုးတစ်မျိုးကကုန်သည်တို့ရောက်လာပါတော့တယ်။ကုန်သည်မှာပစ္စည်းတွေဝယ်ရတဲ့ငွေများစွာပါလာပါတယ်။သူဟာကိုဖိုးစားကိုတွေ့တဲ့အခါမှာတော့ယူတော့ကြပဲသူ့အကြောင်းပြပြပြီးတော့တိလူဒီမျိုးစုံစမ်းမိမြန်မလေးတော့တယ်မိတ်ဆွေကျွန်တော်ကဒီမျိုးအထွက်တဲ့အထည်ပိတ်စာတွေကိုဝယ်ချင်ပါတယ်ဗျာကျေးဇူးပြုပြီးတော့ကုန်တယ်တယောက်နဲ့ကျွန်တော်ကိုဆက်သွယ်ပေးပါလားဗျာကိုဖိုးစားသူကိုလူများကယုံကြည်ရှိစေရန်အတွက်အဝတ်စားကိုတတရရဝတ်ထားတယ်စကားကိုလည်းလက်ပတ်ပြောဆိုတတ်တဲ့သူဖြစ်ပြီးတော့ချုပ်ကုန်တဲ့အောင်ရှင်ကြီးစွာနဲ့ပြောဆိုဆက်ဆံပါလိမ့်တယ်စိတ်မပူပါနဲ့နောင်ကြီးကျွန်တော်အဆအဆုံးကိုမြစ်တာနဲ့ကူညီပါမယ်ကျွန်တော်တို့မြို့ရောက်လာတဲ့ဧည့်သည်ကိုကူညီဖို့အတွက်ကျွန်တော်တို့မှာတာဝန်ရှိပါတယ်နောင်ကြီးစိတ်ကြိုက်ကုန်ဝယ်လို့ရတဲ့အထိကျွန်တော်ဆောင်ရွက်ပေးပါမယ်ကိုသည်ဟောင်းယူသားဖြောင်းမဲ့သူဖြစ်တဲ့အတွက်ကိုဖိုးစားကိုအလွန်ကိုပဲယုံကြည်ကူစားသွားပါတော့တယ်ကိုဖိုးစားကလည်းကုန်သည်ကြီးများထံသို့ခေါ်သွားပြီးတော့ဈေးပြောဆိုစီပါတယ်နောက်ဆုံးမှာတော့ကုန်သည်ကြီးတူးနဲ့ဈေးတက်ပြီးတော့ပစ္စည်းများဝယ်ရန်အတွက်သဘောတူကြပါတယ်။ကိုဖိုးစားတဲ့ကုန်သည်တို့ဆီယံငွေပေးချေကြပြီးတော့ကုန်သည်တဲခွေရရေးသားတို့ပြန်လာပြီးငွေများကိုပြန်လာယူကြတယ်။အကြံသမားကိုဖိုးစားတော့ကုန်သည်ရဲ့ငွေများကိုမိတို့လှည့်ပြရမိကိုစဉ်းစားလျက်ရှိနေပါတော့တယ်။နောက်ကြီးလည်းမောနေပါပြီ။ဒီမှာနားပါအောင်ကျွန်တော်ငွေသွားချေပေးပါမယ်။ပစ္စည်းတွေကိုလည်းအသေးအချာထုတ်ပို့ခိုင်းပြီးတော့ကျွန်တော်ကိုယ်တိုင်စောင့်ကြည့်နေပါမယ်။ပြီးရင်ဒီကိုတယ်လာခဲ့မလဲ။ကုန်သည်ဟောင်းကိုဖိုးစားကိုယုံကြည်တဲ့အတွက်ငွေများကိုပေးလိုက်ပါတော့တယ်။ညရောက်တဲ့အထိကိုဖိုးစားပြန်မလာတဲ့ခါမှာတော့ကုန်သည်ကနောက်မှလိုက်သွားပါတော့တယ်။ကိုဖိုးစားကတော့အထည်ပုံများကိုတော်မပေးဘဲနဲ့ထွက်ပြေးသွားခဲ့ပါလိမ့်ပြီ။ထို့ခါမှာကိုဖိုးစားဟာလူလိမ်လူကောက်တယောက်ဖြစ်တဲ့အကြောင်းကိုကုန်သည်လည်းသိသွားပါလိမ့်တော့တယ်။ကုန်သည်ဟာဖြစ်ကြောင်းကုန်စင်ကိုအဲ့ဒီမြို့မှာရှိတဲ့မြို့ကိုတွားရောက်တိုင်တန်းပါတော့တယ်။မြို့ဝင်ရဲ့အမှုရာများကကိုဖိုးစားလိုက်လံရှာဖွေဖန်ဆီးလိုက်ကြပါတော့တယ်။သို့တော့ငွေများကိုတနေရာတွေဝှက်ထားပြီးတော့ကိုဖိုးစားကသူ့မိသားစုကိုညှင်းဆိုခဲ့ပါလိမ့်တယ်။ထို့မျိုးမှာအလုံးအမကောက်ကြတဲ့ကိုခွေးဘူးဆိုတဲ့လူတစ်ယောက်လည်းရှိပါလိမ့်တယ်။ကိုခွေးဘူးဟာကိုဖိုးစားစီမှာကုန်တယ်ရဲ့ငွေများရှိနေကြောင်းကိုသူသိထားတယ်။ဒီတော့သူကကိုဖိုးစားနဲ့တွားရောက်တွေ့ဆုံခဲ့ပါလိမ့်တော့တယ်။ဖိုးစားမင်းဘယ်လောက်ပဲညင်နေတယ်တသက်တွေကမင်းလိမ်သွားတယ်ဆိုတော့ကိုထွက်ဆိုကြမှာပဲမင်းတော့လက်ထဲရောက်ပြီးသားဖြစ်နေတဲ့ပတ်စံကိုပြန်ပေးရပြီးတော့အချင်းချခံရမှာတေးချနေပါပြီကွာအေးဒါမဲ့မင်းပတ်စံนี่ပြန်ပေးရတဲ့ပြင်အပြစ်ကလွတ်နိုင်တဲ့နေ့တော့ငါ့မှာရှိတယ်ဒီတော့ကိုဖိုးစားစိတ်ဝင်စားသွားတာပေါ့ဟုတ်လားအဲ့ဒါဆိုရင်အကြံပေးပါအောင်ခွေးပူရဲ့မင်းကျေးဇူးကိုငါမမေ့ပါဘူးဟေးမင်းရထားတဲ့ပတ်စံကိုတဝက်ခွဲပေးမလားမင်းပြောတဲ့အတိုင်းသာဖြစ်ပါစေကွာငါပေးပါမယ်သူတို့เนี่ยဟာအဲ့ဒီလိုသဘောတူပြီးတဲ့နောက်မှာတော့ကိုခွေးဘူးကကိုဖိုးစားလုပ်ရမယ့်စီစဉ်များကိုအကြံပေးခဲ့ပါတော့တယ်သူဖြင့်ကိုဖိုးစားရဲ့အမှုကိုစီရင်မယ်နေတို့ရောက်လာပါတယ်တယောက်ခွေးမှာမြို့အောင်ကိုဖိုးစားကိုစတင်စစ်ဆေးမိမြန်มาတော့တယ်ဖိုးစားမင်းဟာဧည့်သည်ကုန်တဲ့ငွေတွေကိုယူသွားတယ်မလားကိုဖိုးစားဟာမြို့ကိုကြောင်တောင်တောင်နဲ့ပြန်ကြည့်ပြီးတော့ထိုင်ရနေရုတ်တရက်ထား၍ကာပါလေတော့တယ်ဟဲ့ဖိုးစားဘာဖြစ်တာလဲငါမေးတော့ကောင်းကောင်းဖြေစမ်းမြို့က ငန်းလိုက်တဲ့အခါမှာတော့ကိုဖူးစားဟာကနေရာမှာပြန်ထိုင်ချပြီးတော့ရှိုက်ကြီးတကင်ကိုလိုက်ပြန်มาတော့တယ်။ထို့နောက်အဆက်ဆက်မရှိတဲ့စကားများပြောပြီးတော့ရီလိုက်ပြန်มาတော့တယ်။မျိုးဟောင်းကိုဖူးစားအမှန်တကယ်ယူနေပြီလို့ထင်တဲ့အတွက်အမှုကိုပေးလိုက်ပါတော့တယ်။ကိုဖူးစားကတော့ဝမ်းမြောက်ပျော်ရွှင်သွားနေပြီသူ့ရဲ့အိမ်သို့ပြန်လာခဲ့ပါတယ်။ကုံတဲ့ထမ်းမလိန်ယူလိုက်တဲ့ငွေများကိုသွန်ဝတ်ထားရနေရာနေထုတ်ယူပြီးတော့မိတို့သုံးဆက်လိုက်မိဟုစိတ်ကူးရင်လျက်ရှိနေပါတော့တယ်။ထိုခိုက်တွင်ကိုခွဲဖို့ရောက်လာပြီးတော့သူ့ရဲ့ဝေစုကိုတောင်းခံလိုက်ပါတယ်။ကိုဖူးစားကတော့လုံးဝမပေးကြပါဘူး။ကိုခွဲဖို့ရှိမှငိုလိုက်ရည်လိုက်နဲ့ဆက်ရည်ပဲအယူဟန်ဆောင်နေလိုက်ပြန်ပါတယ်။ဟေ့ဖူးစားမင်းမယူတော့ငါသိရနော်။ငါ့ကိုတို့ရပေးမယ်ဆိုတာအခုပေးလီကွာ။ကိုဖူးစားကထားရကပြန်มาတော့တယ်။ထို့နောက်တချင်းတစ်ပုတ်ပြီးတစ်ပုတ်ကိုအော်၍ဆူနေပြန်ပါတယ်။ကိုခွေးဘူးဟာအလွန်စိတ်ဆိုးပြီးတော့ကိုဖူးစားကိုရိုက်နှက်ကန်ကြောက်တော့လေကိုဖူးစားကဘာစကားမှမပြောဘဲနဲ့တချင်းတစ်ပုတ်ပြီးတစ်ပုတ်ကိုသာဆူနေပါလေတော့တယ်။နောက်ဆုံးမှာတော့ကိုခွေးဘူးဟာကိုဖူးစားမယူကြောင်းနဲ့ကုံတန်ရဲ့ငွေများကိုအမှန်တကယ်လိမ်လည်ယူထားကြောက်ကိုမြို့ကိုထန်သွား၍တိုင်ကြပါလေတော့တယ်။မြို့ဟာသူ့ရဲ့မှုရမ်းများအောင်ကိုဖူးစားကိုအမြန်သွားရောက်ဖမ်းဆီးရန်အတွက်စေလွှတ်လိုက်ပါတော့တယ်။အမှုရမြဟာကိုဖိုးစားနဲ့တူလိန်ယူထားတဲ့ငွေများကိုပါယူလာကြပါတော့တယ်။ကိုဖိုးစားကတော့ယခုချိန်ဒီပဲအယူဟန်ဆောင်လုံးဖြစ်ပါတယ်။ဒီဖိုးစားကိုအယူရောင်ဆောင်မှုတက်ဘသူကအကြံပေးလိုက်တာလည်းမသိဘူးကွာ။မြို့ဝန်မေးလိုက်တဲ့ခါမှာတော့ကိုခွေးဘူးကသူအကြံပေးလိုက်တာဖြစ်ကြောင်းကိုဝန်ခံလိုက်ပါတယ်။ဒီလိုဆိုရင်ဒီမှုကတော့ခွေးဘူးလည်းကြံရပါပဲ။ဒီတော့နှစ်ယောက်လုံးဖမ်းချုပ်ထားလိုက်ဟိပြီးတော့အဲ့ဒီငွေတွေကိုပိုင်ရှင်ပြန်ပေးလိုက်ကြဤသို့ဖြင့်ကိုဖိုးစားရောကိုခွေးဘူးပါနှစ်ယောက်လုံးအပြစ်ဒဏ်ခံကြရပါလိမ့်တော့တယ်ကိုသမားလည်းသူ့ရဲ့ငွေတွေကိုပြန်ရသွားတဲ့ပြင်ကောက်ချစ်တဲ့လူလိမ်လူညံ့များကိုဘယ်တော့ခါမှအလွယ်တကူမြုံကြည့်မိစေရန်သင်ခန်းစာပါရသွားပါလိမ့်တော့တယ်ကလေးတို့လည်းဒီပုံမြင်လေးတွေကလူလိမ်တို့လို့မိသူတဦးတယောက်ကမှလိမ်လည်လှပြချင်းမပြုတ်လို့ရအောင်နော်ပုံမြင်လေးကတော့ဒါပါပဲကွယ်ဒီပုံမြင်လေးကိုနားထောင်ပြီးတော့အားလုံးလည်းကျေနပ်နှစ်သိမ့်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်ပုံမြင်လေးကိုစုံပြီးနားထောင်ပေးခဲ့ကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်နောက်ထပ်ပုံမြင်လေးဒီမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်ပုံမြင်ပရိသတ်ကြီးကိုနောက်ထပ်တင်ဆက်ပေးခြင်းနဲ့ပုံမြင်လေးကတော့ကံကောင်းသူဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်ရှေးခါတော့ကမောင်ရွှေဆိုတဲ့လူငယ်တယောက်ရှိခဲ့ဘူးပါတယ်။သူကသူ့ရဲ့တထဲကြီးစီမှာသစ္စာရှိရှိနဲ့အလုပ်လုပ်ပေးခဲ့တဲ့သူပေါ့။9 နှစ်တိုင်းတထဲကြီးလိုကြလုပ်ပေးပြီးရဲ့ခါမှာတော့ဒီနေ့မှသူ့မိခင်ကိုတတိယလာတဲ့အတွက်ပြန်ဖို့အတွက်ခွင့်တောင်းတယ်။ကျွန်တော်မိခင်စီပြန်ကြပါတယ်။ဒါကြောင့်ကျွန်တော်ရမယ့်လုပ်ခလေးတွေကိုပေးစီကြပါတယ်။ဒီလိုတောင်းခံလိုက်တဲ့ခါမှာတော့တထဲကလည်းစိတ်မကောင်းဖြစ်သွားရှာတယ်လေ။အင်မတန်တော်တဲ့တပည့်ကိုဆုံးရှုံးလိုက်ရတော့မယ်ဆိုတော့နှမျောတာပေါ့မောင်ရိုးတော်ရစရာရှိတဲ့ပတ်စံကိုလည်းချက်ချင်းပဲတွက်ချက်ပြီးတော့ရပေးလိုက်ရှာတယ်အထူးဆုလက်အနေနဲ့လည်းမောင်ရိုးရဲ့ဦးခေါင်းနဲ့ရွှေလိုလောက်ကြီးမာတဲ့ရွှေတုံးကြီးတုံးကိုပါပေးလိုက်ပါသေးတယ်ဒီရွှေတုံးကြီးကိုရလာတော့မောင်ရိုးကပွားစားကြီးတစ်စားနဲ့ကျဲကျဲနနာထိုးပို့ပြီးတော့ကျော်ပေါ်မှာဆိုင်းချီပြီးတော့ခရီးထွက်လာခဲ့တယ်မကြခင်မှာပဲမြင်းကျောင်းပေါ်မှာထိုင်စီလာတဲ့မြင်းသမားတယောက်နဲ့နီလာပါလေရောအဲဒီလိုလှလှပပတတရရမြင်စီလာတဲ့သူကိုသူကအကဲခက်လိုက်ပြီးတော့မောင်ရိုးကထောက်အော်လိုက်တယ်အလိုမြင်းစီလာလိုက်တာကြည့်ကောင်းပါလားပြောတတုံးတွင်ကြောက်ခဲတွေနဲ့ခလုတ်တိုက်မဲ့သူမဟုတ်ဘူးလေထိုအခါမြင်းစီသမားကမြင်းမော်ကဆင်းလာပြီးတော့မိတ်ဆွေကဖက်နဲ့လည်းမပါပါလားပြီးတော့လမ်းလျှောက်တာကဘာလို့ဒီရိုင်ဖြစ်နေရတာလဲ။အော်ဗျာခင်ဗျားနေကျွန်တော်လဲမြင်းလောက်တော့စီးတင်ပါရဲ့။ခတာကကျွန်တော်မှာအီယမ်မရှိတော့ညီတဲ့တော့ကပါသေးတာကိုဗျ။ရှိတော့ညီကကြောကုန်းပေါ်မှာပြိနေရများမပြောပါနဲ့တော့ဗျာ။အဲ့ဒါကြီးကလေးလိုက်တာလဲလွန်ရော။ဒီတော့မြင်းသမားကကောင်းပြီလေဒီတော့လောက်ပါလားကွာ။မင်းကြောက်မှာအဲ့လောက်လေးတာကြီးကိုဘာကိစ္စနဲ့တင်နေမှာတော့ကွာငါမြင်နေလေလိုက်ပြီးတာပဲလေမင်းကိုလေးလုံးတော့ရောက်သွားအောင်ပဲညံ့မှာကွာမင်းနေဒီစကားကိုကြားလိုက်တဲ့ခါမှာတော့မာယူက Taiku wanda dareli. Hoktabe ngane. Pia lejelu rama dreami dirabo. Tane yene shironji go. Lelai jaki samarang tuga jesuram tene midiye. Biro yenama malik dire. Tegelo dimingo katatale sijin. Basaka ualo alaiba. Bi mingo tambire nine. Agone kapiro. 收得回来的一袋苗被挖路，马来巴的嘞。他好家了，没有个，不然都不找到的嘞。姐姐妹，明高你冇得睇咪咯？乌阿路阿来比，你收得嚟个被来别马嘞。他妹明啊，前面那对面皮皮咯，冇有个面膜卡擦来巴的嘞。面膜个，咱们走路挨你路嘛呗，哪偏来来都冇掉个。 明个出门比样路，盘查来比咯，忙有来睇个，变菜比来得。你他妈几个明个变白呢？一张比嘞。我讲呀，明啊咯，我让你们讲没讲嘛？明多没去的笑了嘛？我说咯，随便你比多你那不瓜。比来给伢来给，没那看了呢，你样子你又看啥比咯？冷笑又没理。你他妈几是搞假咯？没有个。 तो ये खाना को बगा टायर रंजरी को पोयने हो भी दावेलो ट्रेमी पे माली रे कांग दावे भा तेरे संजले राबे ले जायो मो ले दमागरो मायूराम तिन्ने तोरे तेरे राम मिया देवु नियमो लुआगने टबिरो कुसंजाइन पीरो राबे कोई टीरो मायूवाले नौजी उपिया ठाबिरो तू तो आने आगो खोगे यार राबे कोई तू ये सही मारो Nuaji ya lara ha, kangang na belu dure. Lele bacaro, niga, da pulare kamaro, mayuga, yisa lavadre gue. Tane, kanariu naya gani, nuaji upura po. Nia puro, ari chare da mbiowane roqua. Minine, nuano liro taisi jamare. Tane, tepeng uru jama, nuau juci labiro, nuano nyiu juzare. Tame, Nuano macam aku eh, sejauh penjeni lo, nuan macam yang, tiada kanan obo. Tanah mayu go, pemain di sekian jalan lo, mayu le, itu apa? Di sini mah, tada tu mati aga, naga piutara ne, jomnya ne. Walir kau le, lewo mah pala bali eh. Mayu mino, kanan ya biro kekade. Tu ye sani mati lo, seburia hilir kago, daily day. Pia ligua, mie di nuaji go, betua mie pilih daleh. Da, mie eling kaya raga. Di nuamaga, nuanu yalo je nuam hobuli. Lele makanya, nada yang puya mie nuamiu gua. Di do mayu ale, nak harang mayu ya uli. Hobabia, jenol ale, mie dah macai buaya. Bilo, di nuago, engpang kamu surale, meloi buaya. Jenol naga, kami ayah punya, tapi macam ulah buat macam ni. Dia, tata temaga, acai tu itu apa? Kau mama ya, ngapa kau ibu dia, ambil melu sasa ma, cak sasa, piu sasa, tak sasa, mesti cak dah lalu. Ngaro, nuah mesti cak dah. Leci ni leli gua, tarik nari rumah awam ni, tata teman lebi aku, nama lele mayu garo, tu kau, kangang lagi lalu ramah. Temi badi deh, biro lili ramah cengli liye, wakili usai lalu, teroli yang lari kamaro, pengen liri kau cahaya nya biro, siang lari kau liri kau ni lama tiup mayo, kau lari pengen, sulai mepice, bahaya kau mle, walai lusi, ia dah silai memiu eh, mayuga pengen jiu tiye cani do, kau liya, dilo piu lari kamaro. Bumi rasa mencari lo, sekarang sahaja deh. Aku tak leh sulau bawa. Kau lihat, tuan aku sebiar biar ni, mayang dulu cie ni. Kami awak sulau mama ye. Tapi aku, jenol yang ada upaya lo, terjaya warga aku kaya luri biar. Aku terjaya luri ga, warga suara luman aku, dah syari dah tujuh deh. Kami awak, biar tanah lah utai ni umeh. Teri nero tabia, tiga jaro, mayule, ထိတ်လန့်သွားတာပေါ့အဲ့လိုသူမျက်စိမျက်နှာပြက်နေတာကိုငန်းပိုင်ရှင်ကောင်းလေးကတတိထားပြီးတော့လှည့်ပြားဖို့ကြံတော့တာပေါ့ဒီမဲ့ကိုကြီးကျွန်တော်ပြောမယ်ကျွန်တော်ကဒီရောလမ်းကြီးလမ်းကြားတွေကိုသိတယ်ဗျဝက်လေးကိုဆွဲပြီးတော့ဘေးကင်းအောင်ရှောင်းရက်သွားနိုင်တယ်အကိုကြီးကလူစိမ့်ဆိုတော့လမ်းသိမှာမဟုတ်ဘူးလေပြီးတော့တကြီးလူတွေနဲ့တွေ့ရင်လွယ်မှာမဟုတ်ဘူးဒီလိုလို့ကျွန်တော်ငန်းကိုကြီးယူသွားဒုက္ခရောက်ခါမှရရောဘွက်ကိုကျွန်တော်ပဲအနာခံပြီးယူသွားလိုက်မယ်ကြည်စမ်းပါငါမြောင်ကံကောင်းမရင်ကိုကောင်းနေရပဲဒုက္ခတွေရောက်လာပြီဆိုရင်အဲ့ဒါတွေကိုငါရှောင်နိုင်တာကြီးပဲဒီကနေ့မြောင်ဘာလို့တို့ကိုအဆင်ပြေနေလိုက်တာဒါနဲ့ဘဲငန်းလေးကိုယူလိုက်ရတာပါပဲဘွက်ကိုတော့ပေးလိုက်ရပြီလေဘဲငန်းအောင်ချိုင်းညညပြီးတော့မောင်ရိုးလေးဆက်လျှောက်လာခဲ့တဲ့ဘဲငန်းကြီးပိုက်လာရင်ကစဉ်းစားလာတာပေါ့ဘဲငန်းကြီးကိုရလာတော့သားမီးနှစ်ယောက်အစားကောင်းကောင်းတွေကိုစားမပြင်ဘဲမွေးဘဲတောင်တွေကိုလည်းကောင်းချုပ်ရင်နဲ့စိန်ကြကြအိပ်ရမှာတေးကြပြီလို့တွေးနေတာပေါ့ကွယ်ဒီလိုတွေးကောင်းကောင်းနဲ့ရှောက်နေတော့မှကကြီးသေးသေးနဲ့ကကြီးသွင်းနေတဲ့လူတစ်ယောက်နဲ့လမ်းမှာတွေ့ပြန်ပါတယ်ကြည့်ရတာစိတ်ချမ်းသာနေပုံရတယ်ကကြီးသားတွေကိုတွေ့ရတာကိုခမကျင်းတဲ့နေရာမဟုတ်လားနေရထိုင်ရတာအင်မတန်ပြည့်စုံနေတဲ့ပုံမျိုးပဲနော်တေးကြတာပေါ့ကွာနေလိုက်လို့ငါရဲ့အိတ်ကထဲကိုလာနိုင်လိုက်တာနဲ့ပြန်ထုတ်ကြည့်လိုက်ရင်ငါရဲ့ရွှေတွေကပိုပြီးတော့ပါလာတာကွာငါတို့ကချမ်းသာတဲ့အလုပ်မျိုးကိုကွာတထက်မေးပြရစေအောင်နော်ဒီဘဲငန်းဝါကြီးကိုဘဲကမြန်ရလာတာတော့အော်ဒီဘဲငန်းလားဝါနဲ့လဲယူလာတာပါအဆိုရင်အဲ့ဒီဘက်ကရောဘဲရလာလေဘက်ကလားဘက်ကနမနိုင်လေးလာလေအော်နမရောဘယ်ရရလာတာတော့အော်နမတော့မြင်းနဲ့လဲလာတာပါဒါဆိုမြင်းကရောအော်မြင်းကတော့ကျွန်တော်ရဲ့ခေါင်းလောက်ကြီးတဲ့ရွှေတုံးကြီးနဲ့လဲလိုက်တယ်လေလေးလုံးလုံးလဲလိုက်တာဗျတော်ပါသေးရဲ့လဲလို့ရတာတော့ကံကောင်းလို့အလိုထူးဆန်းလာကြလားခေါင်းလောက်ကြီးတဲ့ရွှေတုံးဆိုတော့ကတော့ဘသူကပေးလိုက်တာပါလဲကျွန်တော်ရဲ့လှုပ်ရှင်ကပေးလိုက်တာပါသူစီမှာ9 နှစ်လှုပ်လို့ကျွန်တော်ဆူချလိုက်တာလေမစိုးပါဘူးဗျာခပြားလုတ်ခဲ့တာတွေကကောင်းတာပဲသို့တော်လေတခုတော့ရှိတာပေါ့ဗျာခပြားလုတ်လိုက်တိုင်းအိတ်ကက်ထဲကနေရွှေစားငွေစားတွေကတချင်းချင်းမိရမျိုးတော့ရှိပုံမရသေးဘူးဒီတော့အပြေးဝအဆင်ပြေတယ်လို့မပြောနိုင်သေးဘူးရဲ့နောက်တော့ခမရကံကောင်းဖို့ပဲရှိနေမှာပေါ့ဒီတစ်ခါမှလည်းမာယိုကထုံးစံတိုင်းပဲနားရောက်သွားပြန်ပြီလေဒါဆိုရင်ဘလို့လုပ်ရမလဲဆိုတာကိုခမရကျွန်တော်ပြောနိုင်မလားအာတိတ်ပြောနိုင်တာပေါ့ခမရမှလိုရတာကကျွန်တော်မှရှိနေတဲ့ကကြီးသွေးကြောင်မျိုးပဲလိုတာပါဒီလိုကြောင်မျိုးကခမရအတွက်ဆိုရင်တော့ဘာမဆိုလုပ်ပြီမလားကျုပ်ရဲ့ကြောက်ကနည်းနည်းတော့ပဲ့နေပါရဲ့သို့တော်လည်းခမရကိုတော့ရှာပေးလိုက်ပါမယ်ဒါမဲ့ခမရပိုက်ထားတဲ့ဘဲငန်းနဲ့လဲတော့ဖြစ်မလားမသိဘူးဒါတိတ်ကြောက်တမကအနားမှာရှိတဲ့ကြောက်တုံးကြီးတုံးကိုကောက်ယူပေးလိုက်တော့မာယိုကမနိုင်မနေနဲ့ပဲမယူလာခဲ့ရတာပေါ့ကကြေးသေးသမားကတော့ဘဲငန်းအောင်ပိုက်ပြီးတော့ထွက်သွားပြီပေါ့မာယိုကဒါတော့မှသူ့ကိုယ်သူကံကောင်းနေလို့ထင်နေသေးတာဆိုတော့ကြောက်တုံးကြီးကိုထမ်းလိုက်ရနေစဉ်းစားတယ်ငါဖြင့်မွေးကလေးကကံကောင်းခဲ့တာခုထိပါပဲလားကွာကြောက်တုံးကြီးကလေလွန်လို့ရေရင်းတရင်းတော့ရောက်တော့ရေတောက်မယ်ဆိုပြီးတော့ကြောင်တုံးကြီးကိုရေရင်းနှခမ်းမအတာတင်အောင်ကြောင်တုံးကြီးလည်းရေရင်းနဲ့ဝုန်းကနေချသွားတော့တာပေါ့မာယိုကရေရင်းနဲ့ကိုငုံကြည့်နေစိတ်ထဲမှာပျော်သလိုလိုဖြစ်နေပြီးတော့တတ်တာသွားလိုက်တာဟန်ကြတာပဲဒါဆိုငါလည်းငါရဲ့အိမ်ကိုလွတ်လွတ်လပ်လပ်ကြီးပြေးလို့ရပြီမာယိုလည်းသူ့အမေနဲ့တွေ့အောင်လို့အိမ်ကိုလွတ်လွတ်လပ်လပ်ကြီးပြေးလို့ရသွားတော့တယ်သူကသူလည်းကံကောင်းမရင်ကောင်းနေပါလားလို့တွေးလိုက်ပြန်တယ်။ကဲကလေးတို့ရေမာယိုကအလွန်ရိုးရတဲ့သူနော်။ရိုးရထက်အားရလို့ပြောရမယ်။ကလေးတို့ရေရိုးပင်မလဲမအားပါနဲ့ဆိုတဲ့စကားကိုကလေးတို့လည်းမမေ့ပါနဲ့နော်။ပုံမြင်လေးရတော့ထားပါပဲကွယ်။ဒီပုံမြင်လေးကိုနားထောင်ပြီးတော့အားလုံးလည်းကျေနပ်နေသိရလိမ့်မယ်လို့မျှော်လင့်မိပါတယ်။ပုံမြင်လေးကိုအဆုံးထိနားထောင်ပေးကြတဲ့အတွက် ကျေးဇူးထူပဲတင်ရှိပါတယ်။နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်။